မင်းပြောသလိုပဲပေါ့ကိုတို့ကဘဝတစ်ခုမှာစုတွေအတူတူတောင်းပူးကြပါလိမ့်မယ်ဘဝဆက်တိုင်းစုံကွင်းရပါစေဆိုတဲ့ဆုတောင်းမဲ့ဖြစ်ဖြစ်ဘဝဆက်ဆက်ချစ်ခွင့်ရပါစေဆိုတဲ့ဆုတောင်းမဲ့ဖြစ်ဖြစ်တောင်းပူးကြပါလိမ့်မယ်ဒါပေမဲ့အဲ့ဒီမှာကိုတို့မိသွားတာကလေချစ်ခွင့်ဆိုတဲ့နောက်မှာပေါင်းဖက်ခွင့်လေးဖြစ်ပြီးဆုတောင်းဖို့မေးခဲ့ကြတယ်ထင်ပါတယ်ဒီဘဝမှာချစ်ခွင့်၄တောင်အချိန်ကန့်သတ်နဲ့ဖြစ်တယ်လို့အနာရှိခွင့်လေးကစိတ်တောင်မကူရဲတဲ့အိမ်မက်ကလေးဖြစ်တာတောင်အဲ့ဒီတနေ့နေ့ဆိုတဲ့အချိန်တွေရောက်လာရင်ကိုလမ်းတွေပျောက်မသွားအောင်အတော်လေးကြိုးစားရအောင်မေထင်တယ်ဒါပေမဲ့မင်းကိုမေ့နိုင်သွားဖို့ဆိုပြီးတကူးတကကြိုးစားနေမှာမဟုတ်တယ်လို့တတိတရားရှိလာရင်မရှိတဲ့အရက်စီကိုပြေးကြည့်ရင်ပျော်နေတာလေးတွေ့ရင်ကိုလည်းလိုက်ပြုံးမိအောင်ပါပါအချိန်လေးနည်းနည်းလေးသာနောက်ပြန်ဆုတ်ခွင့်ရခဲ့ရင်လို့တွေးကြည့်သေးတယ်ဒါပေမဲ့အဲ့ဒီတုန်းကဆုံခဲ့ကြရင်လေကိုမင်းချစ်ချင်မှချစ်ခဲ့မှလို့တွေးမိတော့အခုချိန်မှာဒီအတိုင်းလေးရှိနေခြင်းကပိုအဆင်ပြေပါတယ်ဂီယူဆိုင်နော်မျက်နာလေးညှိုးနေရင်မပျော်မဲ့လူတယောက်ဒီလောကကြီးမှာရှိနေတယ်ဆိုတဲ့အကြောင်းလေးသိထားစေခြင်းတလို့မင်းငိုတဲ့အခါကိုနေတဲ့အရက်တွေမှာမိုးတွေပြိုတယ်လို့လေအစင်မပြေဖြစ်တတ်တဲ့လူသားလေးတက်ရှိထင်ရှားရှိနေသေးတဲ့အကြောင်းသိစေခြင်းပါတယ်နှောက်ယှက်ဖြစ်တော့မှာမဟုတ်ဘူးဒါပေမဲ့မငေးကြည့်တော့ဘူးဆိုပြီးအာမခံရတဲ့အထိတော့ကိုယ်စိတ်ကိုမပိုင်ဘူးရေမင်းကိုချစ်ပါတယ်ဆိုတဲ့နောက်မှာကိုယ်အတ္တတွေကဖြူစင်ပါတယ်မင်းကိုပျော်ရွှင်စေခြင်းနဲ့ပြုံးစေခြင်းနဲ့ပြီးတော့ဘယ်အရာကြောင့်ပဲဖြစ်ဖြစ်အစဉ်ပြေပြေလေးပဲဖြစ်စေခြင်းတလို့ရွေးချယ်ခြင်းတိုင်းကမင်းအတွက်ပျော်ရတာမျိုးပဲဖြစ်စေခြင်းပါတယ်ကိုတို့ကဆူတောင်းမှခဲ့ကြတာဖြစ်မှာပါစုံခွင့်လည်းရှိခဲ့ကြတယ်ချစ်ခွင့်လည်းရှိခဲ့ကြတယ်ဒါပေမဲ့လေကိုတို့ကအချိန်တန်တဲ့အခါတယောက်ရဲ့နှလုံးသားထဲမှာတယောက်ကိုတင်ထားပြီးတဘဝစာရှစ်ဆက်ရမှာပါပဲလွမ်းနေမယ်နော်ပြီးတော့တတိတရလေးရှိနေမယ်အစင်မပြေတဲ့အခါပဲဖြစ်ဖြစ်တယောက်တည်းအထီးကျန်ရတဲ့အခါပဲဖြစ်ဖြစ်ကိုယ်အမြဲရှိနေမယ်ဆိုတဲ့ဂတိစကားလေးကိုတော့မှတ်ထားစီခြင်းနဲ့ပြီးတော့အဲ့ဒီဂတိလေးကမင်းအတွက်တသက်စာမှုကိုရှိနေပေးပါမယ်စုံခဲ့ကြတယ်နော်ချစ်ခဲ့ကြတယ်ပြီးတော့တိမ်ထားခဲ့ကြတယ်ဒီခိုက်တန့်လေးကိုယ့်ရဲ့အစိတ်အပိုင်းလေးအဖြစ်တသက်စာလုံးကိုယ်နဲ့တသားတဲ့အဖြစ်တည်ရှိနေမှာဖြစ်တယ်လို့လေဘယ်တော့မှမမေ့နိုင်တဲ့အမှတ်တရလေးအဖြစ်ရှိနေမှာပါကိုငေးကြည့်လို့မြင်နိုင်တဲ့အရက်လေးမှာအများကြီးပြုံးဖို့မမေ့နေအောင်နော်ဒီတစ်ချိန်မတော်တဆကိုတို့စုံခဲ့ကြရင်ဖျားသွားကြမယ်ပန်းလေးတစ်စီးအတူတူလှူကြမယ်ပြီးတော့ဘဝဆက်တိုင်းဆိုတဲ့နောက်မှာပေါင်းဖက်ရပါစေဆိုတဲ့စုလေးအတူတူတောင်းမယ်အဲ့ဒီဘဝဆက်ဆက်မှာတော့ကိုအတ္တကြီးရင်မိတယ်လို့မင်းကိုလေတယောက်တည်းပိုင်ခြင်းနဲ့ကိုလည်းမင်းတယောက်တည်းနဲ့ဆိုင်ခြင်းနဲ့